မိုင်းဝင်ကာလတစ်ခုကိုအချိန်ကြာမြင့်စွာပြတ်တန်းနေရတယ်။ရုရှားနိုင်ငံတွင်မိမိကိုယ်ရာအားကိုးစရာရှိတော့ကြောင်းနိုင်ငံတိုင်းဝင်ကြီးလာဘလော့ကဩဂတ်စတ31ရက်နေ့တွင်ကျင်းပတဲ့ဇနိုင်းပညာရေးမာရသွန်ဟောပြောပွဲမေခွန်းမှာထက်တွင်းပြောကြားခဲ့တယ်လို့တက်စ်သတင်းဌာနကရေးသားဖော်ပြထားပါတယ်။ကျွန်တော်တို့မြင်တဲ့အတိုင်းပါပဲရုရှားရဲ့အထူးစစ်ဆေးရေးရည်မှန်းချက်တွေကိုအကောင့်နဲ့ဖော်တာကိုအနောက်စုကကဘာနဲ့ချီပြီးကျွန်တော်တို့အားပြတ်သွားအောင်ရည်ရွယ်ထားတယ်ဆိုတာရှင်းရှင်းလင်းလင်းပြသနေပါတယ်။ဒီလိုရည်ရွယ်လှုပ်ဆောင်တာဟာကျွန်တော်တို့နိုင်ငံကိုရိုင်းလဲစေဖို့ဆိုတာအနောက်စုနိုင်ငံတွေကနိုင်ငံရေးသိပ္ပံပညာရှင်တချို့လည်းဝန်ခံခဲ့ကြပါတယ်လို့လာဘရော့ကပြောကြားခဲ့ပါတယ်။အခုပြတ်တန်းနေရတဲ့ခေတ်ကာလမှာအတိအကျပြောရရင်တော့တမိုင်းတွင်မှာကာလရှည်ကြီးမှာကျွန်တော်တို့ဟာကိုယ့်ကိုယ်ကိုအားကိုးဖို့ကလွဲလို့တခြားမရှိဘူးဆိုတာနားလည်ဖို့ပြင်ဆင်ထားရမယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။အနောက်ဆိုရဲ့ဆေးစပ်ညှိနှိုင်းမှုနဲ့ဂရိကိုများထိမ့်သိမ်းနိုင်စွမ်းကိမဲ့ခြင်းကိုရုရှားကကောင်းစွာသဘောပေါက်ကြောင်းအနောက်ဆိုဟာမြောက်တလန်တီစစ်စာချုပ်နေတိုးအဖွဲ့ကိုအရှိတ်အဟုန်ချက်ထွင်ရတဲ့လုံခြုံရေးမူဝါဒမျိုးကိုမလိုက်နာဘဲမှိုက်ပုံးနဲ့ထိုက်ခဲ့ကြကြောင်းလာဘရော့ကအလေးပေးပြောကြားခဲ့ပါတယ်။အမေရိကန်နဲ့သူ့ရဲ့ဥရောပမဟာမိတ်တွေတခြားမဟာမိတ်တွေချိုးဖောက်ခဲ့ကြတဲ့ကုလသမဂ္ဂဗဒိန်ချင်းစာတမ်းမှာခြေခံမှုတွေအချုပ်အခြာအာဏာသန်းတို့ညီမျှမှုတွေကိုကျွန်တော်တို့ကလေးစားလိုက်နာပြီးတော့ရှေ့ဆက်ရမယ့်အစီအစဉ်တွေကိုချက်ထွင်ဆောင်ရွက်သွားမှာပါ။ရုရှားစဉ်ရင်ရုရှားမုံရီးကင်ဆွဲပြီးနိုင်ငံရေးပြည်မှာရေးစည်းကြောင်းနဲ့နိုင်စင်ဖီယာတွေရှိနေပေမဲ့ကျွန်တော်ဖော်မှာကုလသမဂ္ဂဗလင်ရင်စာတန်းနေမကပဲကျွန်တော်နဲ့သူရက်တည်ပေးတဲ့နိုင်ငံတွေအုပ်စုလိုက်ရှိပါလေတယ်လို့လာဘရော့ကပြောကြရင်သူ့ရဲ့မိကုံးကိုနေကုန်းချုပ်ခဲ့ပါတယ်။